Shuen Fan Ye, Dea Chicken, Drozin Bang Lushin. A cooting as happy, Sayaro, Tamatuda, Shin Sigina, Hotaro Muado, Boap Yang Jang to Zed Zang, a pine shit, the Yaro Wu, Naza Roma, Piparation. Ludain Ludain Mangaya got G Lado. Kalibo was so that I see that. Lungeboa, Luyaboa, so that I see that. Kalidung and Luyaboa Gani, we don't Lula Luji. Maybe do less young need a boa chain tea. She need that. Boa chain tea. Kupchikarari, Miaji Shijara. Kupchikarari, good leader. Pomono could divine the beer being it. Tenema the Kajawari, a junk, tenema the Kajawari, a junk. And D. Uema, tenena, bind by peony. အမှန်ကတော့ပြောစရာတွေကတော့တနေ့ထဲမှာကိုပဲအများကြီးပဲပြောစရာနောင်ဆိုရင်တော့အဲဘယ်နှစ်နှစ်လောက်ကဘယ်လိုဖြစ်ခဲ့တာလို့ပြောပြမင်းနဲ့တူတယ်အခုကြတော့၄တန်းပေါ့လေ၄တန်းဆိုတော့၉နှစ်ပေါ့ဘယ်လိုလဲ၁၀တန်းဆိုတော့၁၅နှစ်၁၆နှစ်ဖြစ်တာ၄တန်းဆိုတော့၉နှစ်ပေါ့၉နှစ်ဆိုတဲ့အရွယ်ကိုကြည့်ကလေးမှတကယ်ကလေး ကလေးမှတကယ်ကလေးပဲအဲကလေးဆိုပေမဲ့ဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတော်မှာခုနှစ်နှစ်သားနဲ့ကိုရင်လေးတွေဖြည့်ပြီးတော့ယဟန္တာဖြစ်သွားကြတဲ့အရှင်မြတ်တွေအများကြီးပဲကိုနှစ်သားဆိုရင်တော့ယဟန္တာဖြစ်ခွင့်ရတာပေါ့လေတချို့ဆိုရင်စတဲ့မှာဆရာသမားတွေပြောတယ်ငါနဲ့သားလေးနဲ့တောင်ယဟန္တာဖြစ်တယ်ငါနဲ့သားထက်ငယ်ပြီးတော့မဖြစ်နိုင်ဘူးပေါ့လေဘာဖြစ်လို့လဲဆိုတော့ဟရယဝတ္
mi khan nai bu hariya wutu a kaung ma phit da na long da so da ga di sait dai ye ya ri ye mi kho a tha tu mi a mi the he pyu de ne ya go na long da ri nga net ta the nge lu ga do taya du ma ya nai sha mu bo ni a khu ko ne so do ko ne a ywe da ri tami ri ko ne a ywe ka le tu nge ri ha အခု10နှစ်ကစပြီးနောက်ပိုင်းဆိုတဲ့ပုံကိုယ်တွေဟာကိုယ်နဲ့အရွယ်ကိုဖြတ်တန်းလာခဲ့ဘူးတဲ့သူတွေကြီးပဲကိုယ်နဲ့အရွယ်ကိုဖြတ်တန်းလာခဲ့တဲ့ဘူးလာခဲ့ကြတဲ့သူတွေကြီးပဲအဲကိုယ်နဲ့အရွယ်ကိုဖြတ်တန်းလာတဲ့အချိန်တုန်းကကိုဘာမှတ်မိခဲ့တယ်လဲအဲဖုံဖုံတို့မှတ်မိတာကတော့အဲအရင်တခါပြောခဲ့တဲ့ဖုံဖုံတို့ဖုံဖုံတိမ်ကြောင်းမှာတငယ်တန်းနေတယ်တဏ္ဍတန်းသုံးတန်းလေးတန်းကထုံမှုရွာထုံမှုရက်ွက်ကမူလာတန်းကျောင်းမှာနေတယ်။အဲ့ဒီမှာလေးတန်းအရွယ်မှတ်မိသေးတယ်လေးတန်းကျောင်းဆင်းကျိန်ဆိုကျောင်းဆင်းတာပေါ့။မုံစားဆင်းကျိန်ဆင်းတယ်။ကျောင်းဆင်းကျိန်ဆင်းတယ်။ကျောင်းဆင်းကျိန်အိမ်မပြောင်းတော့ဘူးလေထမင်းတုံးနဲ့နေကုန်ကျောင်းကိုစားကြတောက်ကြ။အဲ့ကျောင်းဆင်းကျိန်မှာအဲမြင်သာအောင်ပြောရင်အသားကျောင်းကြီးကနှစ်ထပ်ကျောင်း။အိမ်သားတွေကဟိုဘက်ဘေးမှာရေကန်ကြီးကဒီဘက်ဘေးမှာပဲပဲပြညာပဲပြပေါ့ရှိမှအလန်တိုင်းကြီးနဲ့လန်တိုင်းရှိမှတန်းစီလန်တိုင်းရှိမှဘလုံးကွင်းရှိအဲ့ဒီနှစ်ကမှတ်မိပါသေးတယ်တချောင်းဝင်းလုံးကိုနှစ်တလက်မှအသားတွေနဲ့ဝင်းခတ်ကြဖုံဖုံတို့ခမီးတော်ကြီးဖုံဖုံတို့အဖေရဲ့အကိုပါပဲပပလေးရလက်သမားဆရာသူပဲခတ်တာပါပဲလက်သမားဝင်းနေရန်ကြီးလက်သမားတပတ်ကြီးဝင်းနေရန်ကြီးခတ်တချောင်းလုံးအဲတန်လေးရအမှန်ကတော့ဝင်းနေရန်ခတ်ပြီးအပေါ်ကအပြင်ကနှစ်တလက်မှအဲတန်းကသုံးတလက်မှဒါမှမဟုတ်ရင်သုံးနှစ်သုံးတလက်မှပေါ့လေရိုက်တာအဲ့ဒါကိုရိုက်ပြီးလို့ရှိရင်တန်လေးတွေထွက်ထွက်နေတဲ့အဖျားကတမတ်လောက်ထွက်နေအဲ့ဒါလေးကိုကောက်ထားခဲ့ရနှလုံးမကွင်းနဲ့ရိုက်တော့ငါးမှုထွက်တာပေါ့တမတ်လောက်ပဲထွက်တာပေါ့အဲ့ဒါလေးကိုကောက်ခဲ့တာလည်းရှိတယ်မကောက်ခဲ့တာလည်းရှိတယ်ပေါ့လေမှန်တော့မကောက်တာများပါလေအဲအကြောင်းကြီးကလုံးအပေါက်ကမှဝင်းတရံကအသားတကားကြီးနဲ့စီတဲ့တွေကကြောင်းဝင်းထဲမှာဘလုံးဝင်းကလေးတွေဘလုံးကစားတာပေါ့ဟိုဘက်တစ်ဖွဲ့ဒီဘက်တစ်ဖွဲ့အာဘလုံးကန်ရတာပေါ့အဲဖုံမှုတိမ်ကြောင်းကလေးကဘလုံးကန်လာတာယောက်ျားလေးပဲဘလုံးကန်မှာပေါ့ကန်ပေါ့လာလာတနေ့ကြတော့ဖုံမှုတို့ကြောင်းဝင်းထဲကစားနေကြရင်နမတကောင်ဝင်းလာတာအဲ့ဒီတော့ကတော့ဟိုခုမှဗဟုသုတနဲ့ပြန်ပြောရင်နံပါတ်1မှာပေါ့တားပေါက်မွေးထားကပြီးကစားနံပါတ်1မှာနံပါတ်မှာ၄ပါးတွေဘယ်တိမှာတော့အဲ့ဒီအရွယ်တော့မှာ
อะไรเอพี่เบี้ยเลี้ยวคู่ที่เบี้ยมีเนี่ยคู่ลูกเบี้ยวอะไรเงี้ยเอาอะไรหน้ามาอีเลี้ยเบี้ยมีเนี่ยนับประมาณเลยพอมโนบอลงกันนี่ได้เลยมีเนี่ยจังหวะเดียวจังตุรีอ๋อโอ้เสียดมาเลยแบบเอาบ่าวมาจีบเอามาหัวเบ็ดดิตรงลิงอาศัยที่แบบตรงลิงอาศัยใส่ในพื้นฐานนั่นเองสิลูรีฮะตะขัดลีจ้าโรกูเส้นทางเกมีเนี่ย ไอ้ที่พี่เบี้ยกูจะเอาบิวบีไอ้ที่ตรงนั้นเส้นทางเกมีได้เนี่ยคุณเอาไปปูเส้นทางได้แล้วปูบีลีเนี่ยละลูดีตัวยังไงเดียวเส้นทางมาดูได้หรอตีเลยแล้วกันเนี่ยน่าเลยเดี๋ยวเลี้ยมาดูมูยาเลี้ยมาดูเส้นทางเลี้ยมาดูถ้าไม่เส้นทางกองนี้ดูเราชี้เลยจะบาลาลูกไอ้ลูกเส้นทางมาขนาดขนาดพี่เอร่างก็เงยตรงอ่ะพี่ได้เด็กคุณเอาไปปูพี่ละกูลงเส้นทางกองนี้จีบไปชี้เลยบาลากูลงเส้นทางกองนี้จีบไปพี่เลยบาลา โอ้กูเลยสิ่งเดียวกับพี่เช่นเนี่ยสิ่งเดียวกับสี่เช่นเนี่ยกูเนี่ยนิสัยเดียดูเลยสิ่งเดียวกับพี่สี่เช่นเนี่ยสี่เช่นเนี่ยพี่เลยบ้านาลูกเอลูกเอลูกเวสิ่งเดียดูอีกถ้ามันพี่จะอะไรเลยสี่เดียไอ้บริจะอุ้งเนี่ยจะอุ้งอ่ะสิ่งเดียดีอ่ะมาดูจ้าดูขนาดละโบราณยังสอนดังนั้นเรามาสี่ห้าบอกว่ายาวละดังนั้นบางมายี่ห้าบอกว่าพี่ตีละตมารีบีเนียพี่เจ ปริยดีธรรมะสารีบริเดนลูกปฏิบัติธรรมะจริยันจูโกอัตโตลูกปฏิวิราธรรมะแม่นยังพูนยันในแบบยาบุจูซาลาจูซาลาเรื่องขาดที่สามีปริยดีเดินอันลิจิโนมาโอ้จีซาอันเสียกงนะพี่ชิงกุโรมยาจีเอตนาธนาโรมาเชโรตังการโรดีเบกันเลยมิโกซงนี่ละแต่การกุมารีเบกันเลยมิโกซงนี่ละ ลูรีฮะก้องเนี่ยดูเรื่อยสิ่งตัวมันก้องเนี่ยดูเรื่อยสิ่งดาวาเว่ตัดที่ได้ก้องตัวนั้นสุดหรอก้องเนี่ยตัดที่ได้สิ่งตัวมันก้องเนี่ยตัดที่ได้สิ่งเสียเสียได้ก้องตัวนั้นสุดหรอก้องเนี่ยเสียได้เรื่อยสิ่งเดียวมันก้องเนี่ยเสียได้เรื่อยสิ่งตัวยาดาบอจะโดนเรือบาลูดินตานาบังยามเสียมีเงินได้ไปก้องเนี่ยเสียมีเงินได้สิ่งตัวมันก้องเนี่ยเสียมีเงินได้สิ่งเสียดูจีดีมูจิมาจีดีเลยไปก้องเนี่ยดูเรื่อยสิ่งตัวมันก้องเนี่ยดูเรื่อย
ผิดมิดาอำมาผิดมิดาอำมาอธิกอาภิเบญญาตั้วตั้วตุ่ยลงสุดติตะอู้ติยอกทุกข์ยกเดอะคามากูซ้วนหน่ายยินกูจะบาล่ะซ้วนหน่ายยินกูจะบาล่ะสุดะซินซาดากะนอกจะมาปอลูดิเตยอกเนเตยกูญีจะบาล่ะบาลูกูโพอีเวจีณีจะดาดงบาลูกูโพอีเวจีณีจะดาดงคณะคณะปอโอ้กูหากูใส่เนถ่ายเนี่ยบี้ยอ เออโหเบิกก็บดุบาผิดนี่ตัวดูฉ่อเลยยอมกะโหลบาผิดนี่ทุบไปจริงใส่ตองไม่ใช่เลยตุเรียตะโบเออไอ้ตาฤาโกใส่แท้ตลอดเลยขันษาโกทุนัยอถทุบไปได้บ่โคร่ไอ้โหลเนี่ยเน้ล่ะไอ้ตาฤาโกใส่แท้มาบาลุผิดย่าล่ะเลยสุดไอ้น้อมมาอีวินล่ะนะมะรัมมาอีวินล่ะล่ะกะจုံเนี่ยอึ่ยจုံอย่างผิดล่ะเลยโหลပြောออกมาลีดันสุดางา พ่อมุโรเมจีบอลุงมวยตะบวยมาอะยินตะคันเปียวเกเดพ่อมุนี่จองลงอ่ะฮะบอลุงมวยตะบวยมาတော့ခေါင်းဆောင်ဆိုတာရှိတယ်ဘောလုံးသိန်းတစ်သိန်းမှာအခုတဏ္ဍမှာလဲတဏ္ဍကိုအတန်းနဲ့ကိုခေါင်းဆောင်ရှိမှာပဲရှိတာပဲနှစ်တန်းမှာလဲနှစ်တန်းသူတန်းနဲ့သူခေါင်းဆောင်ရှိတာပဲမော်နီတာဆိုသုံးတန်းမှာလဲရှိတာပဲလေးတန်းမှာလဲရှိတာအခုလေးတန်းအရွယ်ကြတော့မူလာတန်းเจ้าမှာလေးတန်းဆိုတာဘယ်ပြောရင်တော့ရည်က
ဖုံးဖုံးလဲအဲ့ဒီတော့ငါတကယ်ကိုလူကြီးပဲစိတ်ရှိတာလူတိုင်းကိုနေခဲ့တာကိုသိတာပေါ့၄တန်းကိုနေခဲ့ကြအောင်ထောင်းထောင်းထောင်းလောက်တဲ့လူကြီးတော့မဟုတ်ဘူးနော်ဖုံးဖုံးအဲ့လိုမျိုးမဖြစ်ချင်ဘူးမဖြစ်ဘူးလူကြီးဆိုတဲ့စိတ်ကဘလို့နေရာမျိုးပြောတာလို့ဆိုတော့ကဲဘောလုံးကန်နေကြလေးတန်းဆိုတော့ကိုနှစ်ကလေးတန်းဆိုတော့ရှစ်နှစ်က၃တန်းပေါ့ခုနှစ်က၅တန်းပေါ့၆နှစ်က၁တန်
ตัวนั้นงาเนี่ยชอบเนี่ยคนเดียวชิ้นเนี่ยกูเนี่ยไม่กูหลุดจีบบ่ลาลาอะไรมันน้อมมาอย่าเว้นลาบีรอเปลี่ยนทั่วลงไม่ยากตัวดูเปลี่ยนทั่วไม่ยากเลยเท่โอ้เจ้าหน้าตัวว่ากะลีดีสุดอลีพี่โอราบ่เจ้าเลยเจ้าเลยหัวเป็กันเนี่ยอุ้งสุไม่จีบเป็นยี่เดียชีดอกกวยไรน้อมมาบ่มองทุไรดีเป็กันเนี่ยมองทุไรหัวเป็กยี่ไรหัวเป็กันมองทุไรดีเป็กยี่ไร โอ้หนูมาแบบหนูมาทำมาอย่างจะจะน้องงูปัจฉากูเล่นนี่ละพี่โอ้นี่จ้าเราบ่เสียเสียมาเดี๋ยวให้คนนี้ดีบ้านเราได้มองทุไรเปียดเถอะเขาก็มองทุไปได้โอ้บีรอลี
အပြော်ဒီဘက်ကမောင်းထုတ်လိုက်ဟိုဘက်ကမောင်းထုတ်လိုက်နမရမ်းမရစိတ်တွေတိုးလို့အဲ့ဒါနေဘုံမဘာလို့အောင်လဲစဉ်းစားတာကို့လေးတန်းကျောင်းသားတွေလိုက်ကြည့်တော့သူတို့လည်းပဲအပြော်နဲ့မောင်းထုတ်နေကြတာမောင်းထုတ်လို့မဖြစ်ဘူးစိတ်ထဲကစိတ်ထဲကဖြစ်သွားလိုက်တယ်ငယ်တဲ့ကလေးတယောက်အများခွင့်ရင်ဘလို့လုံးမလဲဘူးအဲ့လိုဖြစ်နေတဲ့အချိန်မှာပဲဖြစ်လိုက်တဲ့အချိန်မှာပဲဗျာဆိုနွားကအတားဝန်းနေရံဘက်မှာကတ်နေတယ်ဒီတန်းတန်းကလေးတွေစီပြေးတာဟာပြေးတော့ကလေးတွေဆိုတော့ပြန်မချောက်နိုင်ဘူးလေကြောက်နေတာဟာအတင်းအဲ့ဒီပြေးတော့ဖုံဖုံနဲ့ကတိတ်မကွာဘူးပေး20 30လောက်ကွာဖုံဖုံကသူတို့ဝိုင်းချောက်တဲ့ထဲမှာမပေါအသာကြီးနေတာသူတို့ဝိုင်းချောက်နေတာဩအဲ့ဒါနဲ့ပြတ်ဆိုကလေးတွေကိုခွေ့ကျင်တာဗောနမရအဲ့စရာကောင်းတာဒီနမကဘလို့နမလဲမသိဘူးပိမ့်ပိမ့်နွားမွေးထားပြီးတော့နမအကျိုးပေါက်တာတော်တော်ရှာဒီနမပိမ့်မှာဂျိုးပါတယ်ကျူလေးဘလောက်ရှိမှတော့လက်သုံးလေးလုံးလောက်ဂျူလေးပေါ့အတက်ကလေးအဲ့ဒီလေပြေးရောအဲ့ဒီကလေးတို့ခွေ့မှဆိုးတာစိတ်ကဘလို့ဖြစ်သွားမှမဟုတ်ဘူးအတင်းပြေးပြီးတော့လေအဲ့ဒီကလေးတွေရှိကိုတွားရက်ရင်းနဲ့ကိုလည်းအရက်နွားကလည်းအရောက်အေးနည်းနည်းငါလေးတဲ့ငါလူကြီးဆိုပဲစိတ်လေပါသလားမသိပါဘူးဒီလောက်ကြီးတဲ့နမတန်းကိုကိုလေးတဲ့ကိုနဲ့ကဘလို့လုံနိုင်ပြေးလေလာရောကိုကလည်းပဲအမလေးခေါင်းလေးအမတ်မိသေးတယ်ပြန်ကိုကိုပြန်မြင်တယ်ဘုံဘုံအတားလေးခေါင်းလေးလည်းဆောင်တကလေးလည်းဆောင်သူကဒီလိုစိုက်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 ပြီးတော့နွားခွေတာမြင်မှုမှာပါခေါင်းကြီးကိုအောက်ဆိုင်လာတော့တိတ်ခုံစရာမလိုဘူးလေအဲ့ဒါ तू ခွေမယ်ကလေးစီလည်းခွေမယ်လို့ကိုကဖြတ်ပြီးတော့ဂျိုးနှစ်ဖက်ကိုလက်နှစ်ဖက်နဲ့ကင်လိုက်တာလာလာနွားကိုကင်မန်းသိတာမသိတာမသိဘူးဘသူဖြစ်ဖြစ်ခွေမှာဟုတ်မြောက်ချတာကိုကမြောက်တက်သွားတာကိုကမြောက်တက်သွားတာမြောက်တက်သွားတာဟာပါသွားတာလီတဲ့ပါသွားတာမဖြုတ်ဘူးလေဘာဖြစ်လို့ဆိုနွားခွေတာဒီချိုနဲ့ဂျိုးနဲ့တကလေးတွေထိမလို့လို့ကိုနဲ့တိုက်ရင်နေပါလေခေါင်းနဲ့မရှိဘူးလေနွားခွေတယ်ဆိုရင်ဘ ᱹ ဖြစ်ဖြစ်ခွေမှာပဲကိုခွေတယ်မှန်လဲနွားဘယ်သိမှာကိုကအသာလေးလက်ကလေးမြောက်ပြီးတော့ကောက်အကင်လိုက်မှာမြောက်ပါသွားတာမြောက်ပါတော့တန်းလန်းတန်းလန်းနဲ့ပါသွားတာပေါ့လေတပတ်ကင်ထားတာဆုံးအဲ့ဒါပြီးလဲနွားကလည်းအောင်မချတော့ဘူးဖုံဖုံကလည်းအဲ့ဒါတန်းလန်းကြီးပါသွားတာတော့ဘလောက်ထိကြောက်စရာကောင်းလို့ဆိုလာလာအဲ့ဒီနမကသူ့ဂျိုးမှာဖုံဖုံပါနေတော့သူ့လက်ခေါင်းကြီးလေးနေတော့လေအတင်းဝင်းနေရံဘက်ကိုကိုဝင်းနေဘက်ကိုတို့တော့ဝင်းနေရံကစောစောပြောတော့အောက်တန်းအလေတန်းအထက်တန်းသုံးတန်းရှိတယ်။အဲ့ဒီနမခေါင်းနဲ့ဖုံဖုံကြောနဲ့အဲ့ဒီဝင်းနေရံအလေတန်းနဲ့အံ့ရအတင်းအာရမလေးအဲ့ဒီသူ့ခေါင်းကြီးနဲ့သူ့ဂျိုကြီးနဲ့အဲ့ဒီဝင်းနေရံနဲ့ခွေကပ်ခွေကပ်ခွေတော့အသားနဲ့နွားခေါင်းနဲ့ကြားထဲမှာလေညံ့နေတာ။အေးအဲ့ဒီကြတော့မှဆရာဆရာမတွေရောဟိုမုန်းဆိုင်ကလူတွေရောလာပြီးတော့နွားမောင်တော်မှပြုတ်ကြ။လာလာကံကောင်းခြင်းတော့ကိုကျောနဲ့တိုက်တဲ့တန်တွေကဟိုဗါလဲတမတ်ငါးမှုထွက်မဲ့ဟာတွေဟာနုံမွေကျောင်းကြီးကျိုးကြီးစုပြီးအကုန်ပေါက်ပြဲကုန်ပါဗော။အော်အဲ့ဒါလေးသူကအမှန်ရတယ်။ကြည်စမ်းဖုံမွန်းတို့လည်းဖျားလောင်မဟုတ်ပါဘူး။ဒါပေမဲ့ဖျားရှင်ကိုတော်မြတ်ကြီးဟာဟိုသူနှခအနေနဲ့အလောင်းတော်ဘဝပါရမီဖြည့်စင်တော့ကဘဝဆိုတာတန်တရာရှိလုံးအာကြီးလို့နှိမ့်တုံမြင့်တုံနဲ့ကျုံငဲရတဲ့အခါမှာခွေးဘဝရောက်ခဲ့ဘူးလေအဲ့ဒီခွေးဘဝတဲတောင်မှခွေးကောင်းဆောင်ခွေးဘဝတဲမှခွေးကောင်းဆောင်ဆိုတာအကောင်ကြီးထွန်းလို့ဟိအဲ့လိုမဟုတ်ဘူးရုပ်ကြီးချိုးလို့ဟိခွေးရဲ့ပူဝတ်လို့ဟိအဲ့လိုမဟုတ်အဲ့ဒီခွေးတတဝါတွေရှင်မင်းရဲ့ယထာတရေနီကုန်းတွေကိုကြိုက်လို့ဆိုပြီးတော့ခွေးတွေတက်ကြကြားဟုတ်ကြပါလဲဒီဇတ်တူကြီးမှာအဲ့ဘုရားရှင်ကိုတော်မြတ်ကြီးရဲ့အလောင်းတော်ကခွေးဖြစ်ပါလျက်နဲ့ကိုနန်းတွင်ဝင်ပြီးဒီကိစ္စရှင်းတာသူအမျိုးအနွယ်သူစောင့်ရှောက်တာပေါ့ခွေးဖြစ်တော့လဲခွေးဘဝအမျိုးအနွယ်တွေစောင့်ရှောက်တယ်လူဖြစ်တော့လဲလူအမျိုးအနွယ်တွေကိုစောင့်ရှောက်တယ်တကယ်ပြောတော့ဘုရားရှင်ကိုတော်မြတ်ကြီးရဲ့အလောင်းတော်ဘဝဖြစ်စဉ်မှာစိတ်တတော်ကြီးကဒုက္ခဆင်းရဲနေတဲ့တတ္တဝါတွေကိုစောင့်ရှောက်မယ်ဆိုတဲ့စိတ်တတော်ကြီးရှိတာအကုန်လုံးဘုရားလောင်းတော်မဖြစ်နိုင်ပါဘူးကွဘုရားလောင်းလို့တလောကလုံးကိုတော့ဘယ်သူမှမစောင့်ရှောက်နိုင်ပါဘူးအဲ့တော့အဲ့ဒါလို့မစောင့်ရှောက်နိုင်ပြီမဲ့လို့ကိုအနီအနာကိုပတ်ဝန်းကျင်ကိုအတိုင်းအဝိုင်းအဖုံမလေးတန်းကလေးကလေးတန်းမှာမူလာတန်းကြောင့်လေးတန်းမှာဟေ့ကိုအကြီးဆုံးဆိုတဲ့စိတ်တက်ဝင်သွားတော့အကောင်ကြီးတာမဟုတ်ဘူးရုပ်ချိုးတာမဟုတ်ဘူးလူဝတာမဟုတ်ဘူးအဲ့စိတ်တက်ကြီးစီခြင်းတာစိတ်တက်ကြီးပြီးတော့ဘယ်နေရာမှာဘယ်သူဒုက္ခရောက်မလဲကိုချားဝင်းကယ်ပေးရမှာဝင်းကူပေးရမှာကိုနိုင်တယ်လို့ပေါ့အဲ့အဲ့ဒီစိတ်တက်ကလေးတွေကိုရှိစီခြင်းတာဩတန်တနာဖောင်ရောက်လာတော့ဘုရားရှင်ကိုရောမြတ်ကြီးအလောင်းတော်အကြောင်းလေးသိရအရှင်သာရိပုတ္တမထေရမြတ်ကြီးအလောင်းတော်အကြောင်းလေးသိရအရှင်မကတ္တပမထေရမြတ်ကြီးအလောင်းတော်လေးသိရဘုရားရှင်ကိုရောမြတ်ကြီးနဲ့ပါရမီဖြည့်ဖို့ဖြည့်ပဲပုဂ္ဂိုလ်ကြီးရဲ့အလောင်းတော်ကြီးရဲ့ဘဝဘဝအကြောင်းလေးသိရတော့
Say Tema, Gino Rita. Oh, do the Gongi, so that the Lucid that Giri Shijarago, do the Gong Kitchen, do the Lucid that Giri Chia Mago. Oh, good Lulu Lalane, good Luin Bio, Uchana in Bio, Illuminate Nanya Vego, Illuminate Nanya Vego. The Hadley Gogo and Hanny Yagamia went by me the Lalo. Eddie Jamano, no Jama Eddie Duiga Bio Biabo. Lead Angaria Goa, Elu Wadana Babi, Elu Lung Langeda, so Penny Namado. Tell the Gumadoi Hookalidi Blue Lowly. Ah, Shimpia Madonna and Nero, Shimpia Wimlo, the Quidima Quima by Biolo Blue Yamli. She did it, Dohani. Oh, Ludi, the young lady. Go ask when she the love to Miago Gagui. Go ask when she the love to Miago Song Shawi. Go as one she the love, go as one she the love to Miago, Pima Guni Song Shop, and the gay on Lobby, Block on Lime Lay. Say Tema, Pimidama. Oh, Mimi do the drill, not only did do delay. Go lay later no one, but what Nigayarame? Oh, the Madu Dash is again at Sierra. Do like bow along lay. Sierra along the yard on my leader no one, do Bangwaji, do Dine Wima. Doka young man do they go, Swan and the Mia Guni get it away. Jizan Galida Baba Dumyari or Mount Nuago appear under a shida you. A pure shout Gazahani dog. Under a shiman Matide, you a man on map. A pure body Edo Gazani, under a shida to the Adi Lee. Go under a law on Shang Nai Bimelo, under a law on Mashang Nai Nedu Lego. Song Shout Gagwe Bimel so they say that Mumia she. Go me dazu de male, Kulu, Ahmadan look. Angay need to be she. Go swim you dajin nemale, go lu, amadan lu, angin in the sea. Go ya, go ya, go mu, go swim, go mu, go a dine wine, go by wonchi. Oh, go nang and go by yima. Go lu, amadan lu, angin in the sea. Ethari will go nang the mia. Some shall be in block gomery. Pomono do the gom pitching it do and in it do the gom piao. Ethalu, jinya ba lu. Biojina. Go swan and the mia go some shall ba. I shall be a little in the video of Nama La Song or my elder mobile. Nama Ju Kayame, a little mobile. Go by watching go, nine wima, a same be there to be the low. Go swan and the lagoon, some shop beaver. Go a duet alone. Say that the counter gong la the low. Go a jump you be to miadi de Vedoka under the Sayaga, Lumia, we call you Chanda, Yavari. Era do the wrong say that. Pay along to the wrong lady, the dancing lady. Mimi do the relay, the dancing no apian. To the wrong city, the pea be to the wrong yashi nine. To the wrong city, the yashi nine. Gong you chanda, the yashi bido. Pawama, a tadan jaja, minaban lala, ni nine tie nine be. Nayban dainty, sun wind nine day. To the wrongly, pija, bazi gong three.